စစ်ကြီးတွေကန်ထူးဖို့အသင့်ပဲလားကိုကကူလာနဲ့ MPD တို့ရဲ့ Refreshing Top Up Promotion ပြန်လာပါပြီ။တသိန်းပေါင်းတောင်းတောင်းနဲ့ညီများတဲ့ငွေပြည့်စုမဲရီကိုကန်ထူးနိုင်ဖို့အဝါရောင်အဖုံးအောက်ကကုန်နံပါတ်ကို MPD နံပါတ်2626C SMS ပို့လိုက်ပါ။အခုပဲပြည့်ဝလိုက်နော်။